ဒီနေ့ရုံထုံမှာဖန်စီထိန်သိမ်းခံထားရတဲ့မနေစာထွန်မက်ခင်ချိုးနိုင်နဲ့ဦးမြင့်စော်တို့က2008ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းပေးဖို့နဲ့ကလီစတားဟောင်းကွန်ကိုထွေးကိုအမြန်ဆုံးပြန်လွှတ်ပေးဖို့တောင်းဆိုခဲ့ကြပါတယ်သုံးဦးထဲမှာကိုအောင်ကိုထွေးရဲ့အမားဖြစ်သူမန်နေဇာထွန်းကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုရုံရင်ဆန်ခတ်ဖြစ်စေရန်ရည်ရွယ်ရန်စမှုပုံမှန်တွေနဲ့တရားစွဲခံထားရပြီးကြက်နှစ်ဦးကတော့အဲ့ဒီပုံမှန်နှစ်ခုအပြင်နိုင်ငံတော်အထိမ်းအမှတ်တစ်စိတ်ဥပဒေပုံမှန်9ပါတရားစွဲခံထားရတာပါမန်နေဇာထွန်းကဥပဒေကိုလက်နက်တပ်ဖွဲ့ကျင့်သုံးနေကြတာတွေကိုနိုင်ငံတော်သမ္မတကြီးအနေနဲ့အရေးယူပေးဖို့ဒီနေ့ရုံထုံမှာတောင်းဆိုခဲ့ပါတယ်ဒီနေ့တရားခွင်မှာဒဂုံမျိုးသစ်စိတ်ကမ်းမျိုးနယ်တရားသူကြီးဦးစန်းဖို့ကမျိုးနယ်အလိုက်အမှုတွေကိုအမြန်ဆုံးပြီးပြတ်အောင်စစ်ဆေးနိုင်ဖို့အတွက်အမှုတစ်ခုချင်းစီအလိုက်မှုခင်းစီမံခန့်ခွဲမှုတွေကိုလှုပ်ဆောင်ဖို့တရားရုံးချုပ်ကအခုဇူလိုင်လတရက်နေ့ကလေးကညွှန်ကြားထားကြောင်းပြောပါတယ်။ဒါကြောင့်အစည်းအဝေးတွေပြုလုပ်နေပြီးလာမယ့်တစ်ပတ်ရုံးချိန်မတိုင်ခင်တရားလိုနဲ့တရားစွဲခံထားရသူတွေဘက်ကမိမိတို့တင်ပြကြမယ့်တပ်သေးတွေအဲ့ဒီတပ်သေးတွေလာရောက်ထွက်ဆိုနိုင်မယ့်နေ့တွေရုံချင်းချင်းဆိုမဲ့နေတွေကိုနှစ်ဖက်ရှိနေတွေကနေတဆင့်ညှိနှိုင်းကြဖို့တရားရုံးကအတိပေးလိုက်ပါတယ်မန်နေဇာထွန်မက်ခင်ချိုးနိုင်နဲ့ကိုစော်ကြီးတို့ဘက်ကနေလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဦးစီယာအောင်ကမြို့နယ်တရားရုံးတွေမှာအခုစတင်ကျင့်သုံးမဲ့ဆနစ်သက်ကြောင့်အမှုတွေအရင်ကထက်မြန်မြန်ဆန်ဆန်ပြီးစီးလာနိုင်မယ်လို့ပြောပါတယ်စီမံချက်နဲ့ဆိုတာကသူတို့ကစံတက်မှတ်ပြီးတော့စစ်စီရယ်စံတက်မှတ်ပြီးစစ်စီမှာအခု6လအတွင်းဗောနော်ဒီ6လအတွင်းပြန်နိုင်တဲ့အမှုတွေ6လအတွင်းအပြည့်ပြည့်စစ်ဆေးရမယ်3လဆို3လအတွင်းအပြည့်ပြည့်စစ်ဆေးရမယ်ဆိုတော့အနေထားရှိတယ်ဒီလိုဟိုစံတက်မှတ်ပြီးတော့ပြုတ်လုတဲ့အတွက်ကြောင့်မို့လို့အမှုစစ်ဆေးရမှာကြံ့ကြောက်မှုတွေမရှိတော့ဘူးဗောနော်မြန်မြန်ဆန်ဆန်နဲ့ဟိုပြောမယ်ဆိုရင်ဒီဆွဆွဲခံသူဆိုတာကတရားခံလည်းမဟုတ်ဘူးဆွဆွဲခံသူဖြစ်နေတဲ့အတွက်ကြောင့်သူတို့ဗောနော်အပြည့်မရှိဘူးဆိုရင်လည်းမြန်မြန်ဆန်ဆန်လွတ်မြောက်တာပေါ့နော်ဒါမဲ့ဇူလိုင်လ10ရက်နေ့ရုံချိန်မှာဒီအမှုကိုကာလဘလောက်ကြာစစ်ဆေးမယ်ဆိုတာနဲ့ဗန်နေတွေမှာဘသူတွေကိုစစ်မယ်ဆိုတဲ့အသေးစိတ်အစီအစဉ်တွေကိုအပြီးတက်ညှိနှိုင်းကြမှာဖြစ်ပါတယ်သူတို့၃ယောက်ကိုဒဂုံမျိုးသစ်စိတ်ကမ်းမျိုးနယ်မှုရဲမှုမောင်မောင်ကတရားလိုလောက်ပြီးတရားစွဲဆိုထားတာပါဒီစနစ်ကတော့ကျွန်တော်တို့ရက်ဝေးသွားတဲ့ရက်သက်သေရှိတဲ့တာဝန်နဲ့သွားနေရက်သက်သေရှိတဲ့ကြိုတင်ပြီးကျွန်တော်တို့အကြောင်းကြားထားလို့ရတယ်ပေါ့အတက်ခုလေးပဲကျွန်တော်တို့ကောင်းပါတယ်တရားရုံးကနေပြီးတော့ဒါအခုသူတို့ရဲ့နီးစနစ်တစ်ပေါ့နော်ဘယက်ကိုဘယ်သူစိတ်မဲ့ဘယက်ကိုဘယ်သူစိတ်မဲ့ဆိုပြီးတော့သူက6လအတွင်းဆို6လအတွင်းမှာအပြီးလို့ဆိုတော့သူကအစီမံလေးရေးဆွဲပြီးတော့တက်တည်ရောတကယ်လို့တကယ်ဆန်တယ်ပိဋ္ဌာရီကမ်းပြီးတော့စစ်တာကတော့အရင်ပုံစံမျိုးတိုင်းပဲစစ်ပါတယ်စနစ်တစ်နဲ့စစ်ဆေးနိုင်ရေးဆောင်ရွက်နေတဲ့အတွက်ဒီနေ့ရုံထုံးမှာတော့တစုံတရာစစ်ဆေးနိုင်ခဲ့ခြင်းမရှိခဲ့ပါဘူးကလေးစတားဟောင်းကောင်ကိုထွေးကိုဝင်းရံခဲ့သူဖြစ်တဲ့ဦးမြင့်စော်ဟာအင်းစိန်ကျင်းထောင်မှာဖမ်းဆီးထိန်သိမ်းခံထားရတာနှစ်လနီးပါးရှိနေပြီဖြစ်ပြီးမက်ခင်ချိုနိုင်ကတလနီးပါးနဲ့မန်နေဇာထွန်းကရက်သက်တစ်ပတ်နှစ်ပတ်ခန့်ရှိနေပြီဖြစ်ပါတယ်ရှင်ကျမဝေမာထွန်းပါ